အသက်32နှစ်ရှိပြီဖြစ်တဲ့ကိုပြည့်စုံအောင်ဟာဓာမိမြူတာတယောက်ဖြစ်ပြီးအသက်15နှစ်အရွယ်ကလေးကပပုပညာကိုလေ့လာစစ်ပူခဲ့သူတယောက်ဖြစ်ပါတယ်ကျွန်တော်တို့အဖေဆိုရင်တော့သူကဥလေးထုနေတဲ့ဟာမှာသူကဟိုပေါ့သူကနဲ့ယုံထောင်တယ်ထောင်တဲ့ချိန်ကျတော့သူကဘာလုပ်လဲဆိုတော့နဲ့ယုံထောင်ရင်းနဲ့အဲသူကအမြင်တွေ့နဲ့မတင်မြင်မဲအမြင်နဲ့တွေ့ပြီးတော့မှသူကဝင်ထူရင်းနဲ့သူကအယောင်းစားလို့ရတဲ့အယုတ်ဖြစ်တဲ့ချိန်ကျတော့ဟိုသူလုပ်ငန်းကိုဖျက်ပြီးတော့ဒီဘက်ဘူးထဲဝင်သွားတာဖက်ရရတော့ဦးလေးကတော့သူကတော့ဟိုဘောနော်သူ့ဆရာကြီးမှတင်ပြီးတော့ကျွန်တော်ကတော့ဦးလေးရှိမှဦးလေးဦးမျိုးလိုင်းရှိမှတင်ရင်းနဲ့ကျွန်တော်ကတော့ကျွန်တော်ဆရာတော့ဦးမျိုးလိုင်းနိုင်ရင်ကဝီချင်းကားရောက်မှဒုတိယမြောက်ဖြစ်ပြီးလေးယောက်ဟာပပူးဆရာကြီးဖြစ်အတန်းမွေးနေကြပါတယ်အတီးကဂျုံရတာတော့ကျွန်တော်တို့ဒီဘယ်လိုပြောမလဲကျွန်တော်စတင်ပြီဆိုတော့ကျွန်တော်တို့ကအခုလက်ရှိဆိုရင်ကျွန်တော်တို့ဒီပေါ်တော့ကျွန်တော်ရေးလက်စင်ပိုင်းနေဒီခန္ဓာဗေဒတွေဒါတွေကိုကျွန်တော်တို့ကလေ့လာတယ်သင်ယူတယ်ဒါတွေကတော့အခြေခံပိုင်းကတော့အဓိကတော့နည်းနည်းခတ်တယ်လို့ပြောမှာအခြေခံပိုင်းပိုင်းနိုင်နိုင်ဖြစ်မှာအရှိဘူးတဖြည်းဖြည်းတက်လို့ရမှာပေါ့နော်ဒါကိုအခြေခံအောင်တော့ပိုင်နိုင်အောင်တော့ကျွန်တော်တို့ကစူးစမ်းနေတာကျွန်တော်ဒီနာဂာကြီးကတော့ကျွန်တော်ပြောမှာဆိုရင်ကျွန်တော်တို့အနေနဲ့ဆိုရင်ဒါတွေကတော့ဒါကတော့တန်မှုမှဖြစ်နိုင်တဲ့အယုတ်ကြီးပါပဲဒီအယုတ်ကဆိုရင်ဗာလဲဆိုတော့သူ့မှာကျွန်တော်တို့ခန္ဓာဗေဒတွေရှိတယ်ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာကအများစုကတော့ဒီပေါ့နော်ကျွန်တော်တို့ model တွေဗာတွေထိုင်တဲ့ခါကျရင်ကျွန်တော်တို့ကအပြုတ်အမာတွေဗာတွေဒါတွေကဟိုလက်တွေ့စမ်းစစ်ကြတာဘေးနိုင်ငံတွေမှာကျွန်တော်တို့ဒီမှာကျတော့အဲ့လိုမျိုးမလုံနိုင်မငားနိုင်ဒါတွေရှိတယ်ဒီချိန်ကျတော့ကျွန်တော်တို့တရားကိုဟိုရေလစင်ပိုင်းကိုဒီကခန္ဓာဗေဒအယုတ်အကျော်အရာတွေကစအကုန်လုံးဘယ်ကနေဆွဲတယ်ဘယ်ကနေဖြစ်တယ်ဒါကိုဒီထဲမှာအကုန်လုံးထုစစ်ထားတယ်ကျွန်တော်တို့တပည့်တွေအတွက်ကိုအယုတ်ကသူပုံမှန်သဏ္ဍာန်ကလှုပ်ရှားမှုဟန်မှာပါပဲမြဲသူရဲ့လူချင်းတဲ့အတိုင်းအတာလေးခန္ဓာဗေဒကြွက်သားတွေအရာတွေမိအောင်လို့ဖန်ထားတဲ့ခါကျတော့တပည့်တွေလည်းလေးလာလို့တင်လို့ရတဲ့အတွက်ဒီဟာဘလောက်နဲ့ဝဲဝဲရောက်မှာမဟုတ်ဘူးဒါကတော့တန်ဖိုးမဖြစ်နိုင်တဲ့အယုတ်ပဲဒါတပည့်တွေဒါတွေကြည့်ရင်းနဲ့နောက်တဖြည်းဖြည်းတက်သွားလို့ရတဲ့အယုတ်ပေါ့နော်အခုအကယ်ဒမီပထမဆုံးကိုစုပ်ပြနိုင်ခဲ့တဲ့ရိုးရအမွေနဲ့ပူပူရုပ်ကိုအချိန်9လလောက်ထုစစ်ခဲ့ရပြီးသူ့ရဲ့အကြိုက်ဆုံးပူပူလက်ရည်တွေကတခုဖြစ်ပါတယ်ရိုးလက်စင်ပိုင်းနေပိုင်လာမယ်ဟိုတဘာဝခန္ဓာပေဒါတွေပိုင်လာမယ်ပိုင်လာတယ်ကျွန်တော်ဆိုတက်ချာဆိုတဲ့အတွန့်အခေါက်နော်ဟိုကူမိုဇေးရှင်းတို့ဒါတွေဆိုအနေမြင့်နေဖန်းတာတွေရဲ့ဒါတွေအကုန်လုံးတဖြည်းဖြည်းတိလာတဲ့အရာတွေဖြစ်လာတဲ့ခါကျရင်ကျွန်တော်တို့ဒီဖန်တီးမှုပိုင်းနေဆိုရင်ဆန္ဒပြောတဲ့တဘာဝအမြင့်လေးတွေရှိတယ်အမြင့်လေးတွေကိုမှမှသူတဘာဝတိုင်းလေးတွေကိုခေါင်းလေးတွေပေါ်တယ်သူရဲ့တဘာဝသဘင်လေးတွေလို့ဖြစ်မလားဒီလိုလေးတွေပေါ့နော်တဖြည်းဖြည်းနဲ့အစ်စ်မြင်လာတာပေါ့နော်ဟိုနောက်ကြတော့ဒီတက်မြင်လာတဲ့တွေးခေါ်မှုပိုင်းလေးတွေကျွန်တော်တို့ကစဉ်းစားတယ်ဒါပေမဲ့ဟိုဘယ်ဟာကိုအားသာတယ်လို့မဟုတ်ဘူးမြင်လာတဲ့အမြင်ကိုကိုကတဖြည်းဖြည်းအပေါ်တက်သွားမဲ့သဘောပါပဲအမှတ်တရအယုတ်တွေကတော့အများကြီးရှိပါတယ်ဘာကြောင့်လဲဆိုတော့ထုလိုက်တဲ့အယုတ်လေးဆိုတချို့ဆိုရင်ဟိုကိုစိတ်ထဲမှာတအားနှစ်သက်တယ်ပေါ့နော်တအားနှစ်သက်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့အခက်အခဲတစ်ခုကမှာပေါ့ငွေခက်ခဲဖြစ်တာပေါ့နော်။ဘာကြောက်လဲဆိုတော့တို့ကဟိုကြိုက်လဲကြိုက်တယ်။တို့လည်းကြိုက်တယ်ကျွန်တော်လည်းကြိုက်တယ်။ဒါပေမဲ့ကျွန်တော်ကတိန်းထားလဲတိန်းထားမယ်ဆိုပြီးတိန်းထားတယ်။လာဝယ်တဲ့ခါကျတော့မဖြစ်မနေကိုယ့်ရဲ့ဟိုပေါ့နော်ဝယ်နေကြတထီးတွေလည်းဖြစ်တဲ့ခါကျတော့မယောင်းကျင်လဲတို့ကဈေးကလည်းမတရားပေးတယ်။အဲကြတော့ကိုယ့်အခက်အခဲကလည်းရှိတဲ့ခါကျတော့အယောင်းရတာတွေလည်းရှိတယ်ပေါ့နော်။ကြိုက်ပြီးတော့ယောင်းရတာလည်းရှိတယ်။ကျွန်တော်တို့ဒီအရင်တော့ကတော့ကျွန်တော်တို့ဘုဘူးဆိုရင်တိတ်ပြီးတော့ပေါ့နော်တိတ်လူလည်းမသိကြဘူး။ပြောမဆိုရင်တိတ်လေဟိုဘောနော်အထင်ကြီးမှုပိုင်းနည်းနည်းလေးတော့နည်းတယ်အားနည်းတယ်ဒါပေမဲ့အခုဒီဘောနော်စီဗန်ဥက္ကရာကြီးဥက္ကမောင်ကြီးသူလှုပ်ပြီးတာကျွန်တော်တို့ကတကယ်တော့ကျေးဇူးတကယ်တင်ပါလေကျေးဇူးတင်တယ်ဆိုတော့တကယ်လည်းကျေးဇူးရှင်ပုံစံမျိုးကျေးဇူးရှိတယ်ဗောနော်သူလှုပ်ပြီးတဲ့အခါကျတော့ကျွန်တော်ဥက္ကရာကြီးလှုပ်ပြီးတဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဒူလီလည်းအတိများလာတယ်ကျွန်တော်တို့ပုံမှန်လည်းတလေးတစားလေးတွေလူပညာသမားတွေဆိုတလေးတစားလေးတွေဖြစ်လာတယ်။ကျွန်တော်ဈေးကွက်အရာလည်းလူတိများလာတော့ဈေးလေးတွေလည်းနည်းနည်းလေးပေါ့နော်။ဟိုမြင့်လာတယ်။ဒါပေမဲ့လူတော်တော်များများတည်ကြတာတခုကတော့အားလုံးကတဖြည်းဖြည်းနဲ့တော်လာကြတာပေါ့နော်။ဟိုမြောက်ပြီးတဲ့လူပင့်ပြီးတဲ့လူပေါ့နော်။အဲ့လိုမျိုးပေါ့နော်။အိုရိုက်လူမျိုးတွေဟိုမြေတောင်မြောက်ပြီးတဲ့လူတွေရှိတဲ့ခါကျတော့တဖြည်းဖြည်းနဲ့လူငယ်တွေကစကြိုးစားခြင်းစိတ်ရှိလာတယ်။တဖြည်းဖြည်းတော်လာတယ်။ကျွန်တော်တို့ကတော့ပွင့်လင်းပြောမှဆိုရင်ဒီပေါ်မှာကျွန်တော်တို့နှစ်သက်လို့ထုတ်တာလေ။ဒါပေမဲ့ဟိုကျွန်တော်မိသားစုရှိတဲ့ခါကျတော့စားဝတ်နေလောက်ရရင်ကျွန်တော်တို့ကရပြီစိတ်ချမ်းသာစရာလည်းမလိုဘူးဟိုဖြစ်စရာလည်းမလိုဘူးဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဒီပေါ်မှာကိုထုတဲ့အားလေးနှစ်သက်လို့တိမ့်ထားနိုင်မယ်ဘောနော်အဲ့လိုမျိုးပေါ့နော်ဒီပေါ်မှာကျွန်တော်တို့ကတိတ်ပြီးတော့ကိုလှုပ်ချင်တဲ့အရာလှုပ်ရမယ်ဆိုရင်တော့ဒါကျွန်တော်တို့လှုပ်ချင်တဲ့အရာဆိုတော့ကျွန်တော်ထုချင်တဲ့ရုပ်ထုမယ်ထုကိုနှစ်သက်တဲ့အားလေးတွေဖန်တီးမယ်ဒါတွေထုမယ်ဆိုရင်ကျွန်တော်တို့ကတော့
တို့မလို့ဘူးကျွန်တော်တို့ပုံမှာတော့စားဘူးတောက်ဘူးနေရရင်ကျွန်တော်တို့ကလောက်ရရင်ကျင်းနဲ့နေပျော်နေပြီးတာပါပဲ။